ကံမျိုးဟာလူတိုင်းတီးရတဲ့ရှေးဟောင်းမျိုးတော်တစ်ခုဖြစ်ပါတယ်ဒါပေမဲ့ဒီဟောင်းမှာပကံမျိုးမှာထူးဆန်းတဲ့ဘုံကြီးတစ်ပါးရှိလို့နေပါတယ်သူကတင်တို့ပြထားတဲ့အတိုင်းပဲဘုံကြီးတရေပါကဲဒီမောနည်းနည်းအတုံးနေစားအဝိုင်းနေနေပါရောနော်အိုးဟိုမှာကြည့်လိုက်အောင်ပကံဖျားယောဟိုမှာကြည့်လိုက်ပြီးရင်ကျွန်တော် iPad ကိုသွားမယ်ပကံဖျားကိုသွားလေ့လာရမယ်ကျွန်တော်ကဲပိတ်သက်ကြီးကိုလည်းပကံမရောက်ဘူးလို့ရှင်ဒီထဲကနေပဲကြီးလိုက်ကြပါတော့ဒီထဲမှာပကံမျိုးတွေပါတယ်ဆိုတော့တော်လေးမိုက်တယ်ပေါ့နော်ဟုတ်ပြီတရားလေးရောယူသွားလိုက်မယ်ဒီဖုန်းကြီးတရသူ့ကိုပိတ်စာရုံရင်တော့ဟွာဖြစ်တယ်ပြောတယ်ဘယ်လိုလုပ်လဲတော့မသိဘူးမှုကိုထားပါပိတ်စာရွရမှာလားတခြားတစ်ခုဝေးဟိုမှာဆိုင်ကယ်တစ်ခုရှိရပဲဟုတ်သားပဲထစ်သွားတယ်စီမရှိဘူးတဲ့ဆိုင်ကယ်ကထားပါကွာတခြားနည်းနဲ့ပဲသွားအောင်မယ်ဟိုဘက်ကဘုရားအားကိုပြင်ဝင်ကြည့်ကြမယ်အဲ့ဘုရားထဲမှာရွှေငွေရတနာပစ္စည်းတွေရှိတော့တယ်ခုလောလောဆယ်တော့တောင်ကုန်းလေးပေါ်နည်းနည်းတက်အောင်မယ်ပကံဒေတာဆိုတော့ဒီနားတစ်ဝိုက်မှာပကံဖျားရရှိတော့တယ်ကွာပကံဒေတာမပကံဖျားမရှိလို့လည်းမဖြစ်ဘူးလေဗျာဟုတ်တယ်မလားကျွန်တော်တောင်ထိပ်ပေါ်တက်လိုက်မယ်ဆိုရင်ယောဟိုမှာကြည့်လိုက်ပကံဖျားရေအဲ့ဘက်ကိုသွားကြည့်ရင်ကောင်းမလားမကြည့်တော့ပကံဖျားရေအများကြီးပဲနည်းနည်းအောင်ထစ်ချင်တယ်ဗျာကျွန်တော်ပကံဖျားရေအများကြီးစွတ်ထည့်တာဟုတ်ပြီအခုလောလောဆယ်တော့ဆိုင်ကယ်ကြိုင်ဝေးဟိုဆိုင်ကြီးဆိုင်ကြီးကအတော့ဝင်ပြီးတော့ငါ့ကိုလိုက်တိုက်နေပြီဒါလူတော်တော်များပြောကြအောင်ပကံဒေသမှာဒါအဖြစ်များဆုံးနဲ့ဆိုင်ကယ်ကအပူလွန်ခဲမှုကြောင့်အထဲမှာရှိတဲ့ပစ္စည်းကပွာလာပြီးတော့အဲ့လိုမျိုးဆိုင်ကယ်ကတော့မောင်းထွက်သွားတယ်ကျန်တဲ့လူတွေပြောကြအောင်ဒါတော့တရေမဖြစ်နိုင်ဘူးနဲ့တူတယ်ထားပါခုလောလောဆယ်တော့ဟိုမှာကြည့်အောင်ဆိုင်ကယ်ကငါ့နောက်ကိုဒဲလိုက်နေတာဒါကြီးတရေမဖြစ်နိုင်စရာအကြောင်းမရှိဘူးရောင်ကြီးဒီမှာတက်ပင်တစ်ခုရှိရဲ့ခေါ်လိုက်မယ်ပြီးတော့ကျွန်တော်ဟိုဖျားကိုတွားကြအောင်ဂျိုင်းကြည့်နေတာတွားကျင်နေပြီဖျားပေါ်တက်ကြည့်ကြမယ်ပကံဒေတာနည်းနည်းတဲကန်လာဆန်သလားလို့စိတ်ထဲမှာလေမကြည့်လိုက်အောင်ပူပြင်းလိုက်တဲ့ရာသီဥတုကြီးကွာမိုးလည်းမရွာဘူးဒီစနော်ကြောက်လားမသိဘူးဒီမှာကြည့်အောင်ပကံဖျားရောက်သွားပြီပကံဖျားတက်ဆိုရတွေ့ရဒီမှာဝင်ကြည့်လိုက်မယ်ဒီမှာသူကတေးချာလေးကိုလှုပ်ထားပြီကွာဒီမှာကြောက်စာရလားဘာရလားမသိဘူးစံစာဖြတ်ထားတယ်ဒီဘက်မှာတော့ပဲလူကြီးအိမ်နေရလားဒီမှာကြည့်လိုက်အောင်ဒီဘက်ဒီမှာရောဘာမှထူးထူးဆန်းဆန်းတော့မရှိတော့ဘူးကွာဟုတ်တယ်ဘာမှမရှိတော့ဘူးတော့ကျွန်တော်ဒီဖျားဝင်လို့ရမရမသိသေးဘူးဗျကျွန်တော်ဝင်ကြည့်ရင်ကောင်းမလားယောကွာဝင်ကြည့်မယ်ဝေးဝင်လို့ရရဟာယောဒိုင်မန်ရှင်းတစ်ခုရောက်သွားလားမသိဘူးမကြည့်လိုက်လောကဘေးအမဲအိမ်နဲ့ကာတိုင်းဒီမှာ1149ခုနှစ်ကနေ1852ခုနှစ်ထိရဲ့ရှိခေတော့ဖျားတဆူပဲကွာဒါဒီဖျားနာမည်ကိုတီးကြရင်တော့ကောမန့်လေးမှာရေးပေးခဲ့ကြပါကျွန်တော်တောင်းဆိုပါရဗျကျွန်တော်တကယ်မသိတော့ပါဗျဟိုမှာကြည့်လိုက်နေလင်းအောင်နေရစတေးချာလေးလောက်ထားတာကွာ take it for your lad ငါရဲ့ကံကောင်းမှုအတွက်ယူလိုက်တယ် okay ပါဒီရွှေငွေရတနာအများကြီးပဲ oh my god ဖျားကိုထားပနာထားရဲ့ရွှေငွေရတနာတွေယူသင့်မလားမယူသင့်ဘူးလားမသိဘူးကွာဒါမဲ့လဲရောယူသွားလိုက်ပါမယ် तू က take it လို့ရေးထားယူသွားလို့ပြောတာတနေရာမှာဖျားတဆူတီဝန်းနဲ့တူရဲ့ဟိုပေါ်မှာကြည့်လိုက်အုံးနေရလေးနေရနေရသာဒီလေးလေးလှုပ်ပေးထားတာနော်ကြည့်အောင်လှပနေတာပဲဟို take it for လာတယ်ငါမျက်စိမမားပါဘူးနော်မကြည့်အောင်အဲ့နော်မမပြောင်းလဲမှုရှိဝေးစားသားပြောင်းသွားရယ်
go back book it back ပြန်ထားလိုက်တော့တခုရှိနေတရေချောင်းရဲ့ဟေးဒီကြတော့ဥစ္စာတောင်းနေလားမသိဘူးဟာကွာသွားပြီဖះတဲ့ကိုလည်းပြန်ဝင်မလို့ပြန်ထည့်ပေးမလို့လေကွာထားပါယူပြီးတော့မှသူကပြန်မထည့်သေးချင်တော့ဘူးနဲ့တူရဲ့ငါရဲ့လက်ကြီးနဲ့ထိထားတဲ့အရာကိုဟုတ်ပြီလေဒါဆိုလည်းနည်းနည်းခီးဆက်ကြတော့နောက်ထပ်ပကံဖះဘယ်ဖះရင်ရှိသေးတယ်ဆိုပြီးတော့အာမရဲ့အရင်လှုပ်ထားလိုက်မယ်ကောင်းပါမလားကွာရွှေနဲ့အာမလှုပ်ဝေးအဘာယုံအော်ဘုန်းကြီးတရေထင်တော့ငါရွှေယူမိလို့လားမသိဘူးအေးလာနေပြီပြေး no please no ကြောက်ရတော့တကယ်လိုက်ရဟာကျွန်တော်ရွှေရှိနေလို့မသိဘူးသူ့ပေးလိုက်ရင်အေးဟိုမှာငြိမ်ရွားရဲ့မလိုက်နိုင်ပါဘူးမောင်ဝိုင်းအကွာငါ့မျက်စိကိုကွယ်အောင်လုပ်လိုက်တယ်ကွာရှေ့ကိုလိုက်နေဟာကွာငါ့ကိုမောင်ဝအောင်လုပ်ပြီးတော့ငါ့ကိုထောင်ချောက်စင်ဖမ်းဖို့ပဲတီးသွားပြီသူကအမှန်တကယ်ရောစားလောင်မွတ်သိမ့်နေတရေတကောင်ပဲသူကဆိုတေချာတခုငါ့ကိုရွှေငွေရတနာရင်းနဲ့ညားမယ်ပြီးရင်သူစားမှလားမသိဘူး no သူ့ရဲ့စားအောင်ငါမဖြစ်နိုင်ဘူးကွာဘာယောဟိုမှာကြည့်အောင်ကွာဟိုမှာရဲနေသွားတာဟိုမှာကြည့်အောင်ဟုတ်တယ်သူတခုလိုချင်နေရတေးကြပြီရွှေငါယူရဲ့ရွှေတို့ပြန်ပေးရမယ်ဟုတ်ကဲ့ပါဗျာကျွန်တော်အဲ့လိုတကူတက်ကလာတောင်းပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အလူပျောက်သွားပြီဘယ်ရောက်အောင်ဟာဟုတ်တော်တယ်ရွှေငွေကျန်တဲ့ရွှေငွေကိုငါ့ကိုအပီးပေးလိုက်ပြီလားမသိဘူးငါ့ကိုအပီးပေးလိုက်ရင်တော့အဝါကျိတ်ပဲဒါပေမဲ့အဝါကျိတ်လို့ဖြစ်ပါမလားဒါဖျားယတနာတရားယတနာရေဒုက္ခပဲကွာငါအပြစ်မှုကြီးတစ်ခုကိုကျူးလွန်မိသွားပြီဟိုမှာသူရှိနေအောင်ပဲဆိုတော့ရောက်ထဲမှာမတွေ့ရကောင်းကင်ဘုံကိုပြန်တက်သွားအောင်လို့ဟိုမှာကြည့်လိုက်အောင်တောင်းပါပါရဲ့လို့ရောအကုန်ပြန်ယူလိုက်တော့ရောဒီမှာဒါအကုန်ပဲโอเคကျွန်တော်ဒီမှာဒါအကုန်ယူလိုက်လို့ရတယ်မောင်ဝိုင်းအော်ဒီဟာရောဖျောက်ပြဖို့လားမသိဘူးနည်းနည်းနောက်ဆုတ်ထားအောင်ပါသူပြန်ယူအားမှာလားမသိဘူးသူပြန်ယူဖို့မဟုတ်ဘူးငါ့ကိုစားချင်တာလားမသိဘူးဒုက္ခပဲဟေးဘုံနာတဲ့ခိတမီတမန်တဲ့ခိတမီဖျားတာရွတ်လည်းမရဘူးဟေးဘလို့မှမရဘူးတော့ဟေးလှုပ်ပါအောင်လို့လှုပ်ပါအောင်ငါဖျားတာရွတ်ရင် तू အချိန်တော့နေအေးမယ်ထင်တယ် तू ကဖျားတာကိုပြန်မရွတ်ဘူးကွာဒါပေမဲ့ကြောက်ဘူးအောင် तू ကဖျားတာကိုပြန်ရွတ်တယ်ဆိုတာကျွန်တော်မလုပ်ပါနဲ့ကျွန်တော်တောင်းပါပါကျွန်တော်ပြန်ပေးပါမယ်ကျွန်တော်ရဲ့စားတာကိုလည်းပြောကြပါအတီလိုက်နေတာ तू ကငါနောက်တယ်ထင်တာတော်ပြေးပါဟေးကျွန်တော်တောင်းပါပါဗျာကျွန်တော်ထပ်မခေါ်ပါဘူးဗျာကျွန်တော်ပြန်ထားမယ်လေဗျာဟာကွာ तू ကလိုက်ပဲလိုက်နေချင်တာပြေး no ရောက်ရေလောကကြီးကဘာဖြစ်လို့မှောင်မိုက်နေအောင်ရောက်ရေလင်းနေရောမျက်စိပြက်ကုန်တော့ပဲမှောင်လိုက်လင်းလိုက်နေဘာဖြစ်နေအောင်ငါရဲ့မိုင်းခွက်ဝေါ်ကြီးပြက်သေးကုန်တော့မယ်ရောက်ရေမျက်လုံးတွေရောကန်းကုန်တော့မှာပဲကြည့်အောင်မှောင်လိုက်လင်းလိုက်နေကွာအိုးလောကကြီးထပ်မဲသွားပြန်ပြီကွာရောအကုန်ယူဒီမှာရွှေသားရောကျွန်တော်ယူထားတဲ့ဟာတွေမှန်တယ်အကုန်ယူအာမရောကွာတော့မောင်းလိုက်မဲလိုက်နေတော့အခုမှပြန်လင်းလာတော့ဖုန်းကြီးမလုပ်ပါနဲ့လို့သူရောမလိုက်တော့ဘူးနဲ့တူရဲ့လုပ်ပါနဲ့အမရွှေငွေချပေးလိုက်ကျွန်တော်ရွှေပန်းသေးလေးတော့ကျွန်တော်ပေးအောင်ကွာဗျာ
oma jira o tu ye shui ngwe yena pian yu ai ho do de ma twi rao pyaut twa bi yeah finally ဒီငါလက်ထဲမှာရှိနေရွှေပန်းသီးအောင်ငါရဲ့ပိုင်မယ်ကွာဟိုဘက်မှာလည်းရွှေတုံးနေငါပဲပြန်ယူလိုက်တော့မယ်ကွာတော်ပြီကွာငါစိတ်ကိုမထိန်နိုင်တော့ဘူးငါဒီရွှေငွေရတနာယိုအာကျွန်တော်တောင်းပါပါကျွန်တော်ရှောက်ပြောမိနေရပါဗျာကျွန်တော်စိတ်လိုပါရဲ့ no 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 ဟောရေတော့တကယ်လိုက်နေတကယ်လိုက်နေဒီတကယ်လိုက်နေဆိုတဲ့စကားကိုထပ်မပြောဘူးဘာကြောင့်လဲဆိုတော့ကျွန်တော်ပြော300လောက်ရှိပြီယော့ဘိုင်းမယ်ဟိုရဲဝင်သွားလားရဲမှမရှိဘူးကွာဘာမှရဲဝင်သွားတယ်ဝင်သွားတယ်ဟာသူငါ့ကိုတခုလုံးကိုကျိုးလာတယ်ဟာအဲ့လိုမြင်ရောက်လာမယ်လို့မထင်ဘူးလေကွာအော်ဒီကျွန်တော်တို့လူတိုက်ကောင်းလို့သူကဖျားတာရွလိုက်လို့ရှိရင်သူကနေသွားတယ်ဆိုတော့ကျွန်တော်ဖျားတာရွရမယ်ဘုရားခသမီတမန်ခသမီတန်ခသမီဘုရားခသမီတမန်ခသမီတန်ခသမီဘုရားခသမီမတူရောပဲလိုက်ရုံနေဟာယောအေးတူရောပဲလိုက်ရုံနေရဲ့လို့ဒုက္ခပဲမကွာမဖြိုးသူရောပဲလိုက်လို့နေလို့ဖြိုးဘောလာခသမီတမန်ခသမီလိုက်မယွတ်နဲ့လို့ဟုတ်ဖြိုးအပင်နဲ့ဖိတတ်ရမယ်ဘောလာခသမီတမန်ခသမီတန်ခသမီဘောလာခသမီတမန်ခသမီတန်ခသမီyoလဲလိုက်စားဘောလာစားပြီအာဒီပင်ရလဲကွာဟာကွာမလဲပါဘူးဟိုမလိုက်လာပြီနောက်တဲ့အပင်တွေပါရှိသေးတာအော်ရှိမှအပင်တစ်ပင်ရှိရရှိမှအထီအပင်ဒီပင်ဘောလာစားပြီတမန်စားပြီတန်စားပြီဘောလာစားပြီတမန်စားပြီတန်စားပြီဘောလာစားဘာမှသေးသွားပြီအော်ဖျားကအယွတ်လွန်သွားပြီးတော့ तू ကမခံနိုင်နားမခံနိုင်မဲနဲ့ပျောက်သွားတာမသိဘူးလေ哦，他说那多了天呢，路边那多哎，不看地大呀，那围那边过来要那边，是吧？来了瓜，没比得了瓜，不然上面太有瓜苗，我那上面地这边有面来，地这边有面来，后面拉那边咯，我那上面yes，哦。Oh my god သူပြီးပြီသေးသွားပြီအားလုံးပဲကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကြိုက်နေတဲ့ရင်တော့ like and subscribe လေးလုပ်ခဲ့ကြပါ